အားလုံးပဲမင်္ဂလာပါရှင်။ဇာမနီအန်တာတိတ်မန့်ကနေပြန်လဲကြိုဆိုလိုက်ပါတယ်။အခုတင်ဆက်ပေးမှာကတော့တိရိဓမ္မသောကမင်းကြီးကဖျားရှင်ရဲ့ဓာတ်တော်မွေတော်များကိုဌာပနာထားတီးခဲ့တယ်လို့ဆိုကြတယ်လို့မိဖုရားဆုံးမွန်လာရင်ကွဲနာကြကံတော်ကုန်ခဲ့ရာအရက်မှာဖခင်ဖြစ်သူတီးထားခဲ့တဲ့ဘောဂျိုရွာကိုမှီပြီးအမိတွင်လာတဲ့ဘောဂျိုဖျားသမိုင်းကြောင့်လေးပဲဖြစ်ပါတယ်ရှင်။ထူးခြားဖြစ်ရများရှိတဲ့ရုပ်ပွားတော်လေးစုလည်းရှိတဲ့ဖျားသမိုင်းကြောင့်ဟာစိတ်ဝင်စားစရာကောင်းလို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြပါအောင်ရှင်ဘောကျူဖျားမှာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်တီဘောမြို့နယ်ဘောကျူရွာကြီးအနောက်ဘက်မှာတည်ရှိပါတယ်။ဘောကျူရွာကတော့တီဘောနယ်ကြောင်မဲအကျရှိမန္တလေးလာရှိုးမီးရထားလမ်းနှင့်မော်တော်ကားလမ်းဘေး14မိုင်ခန့်အကွာမှာတည်ရှိပါတယ်။ဘောကျူဖျားပွဲတော်အချိန်မှလည်းသွားရတာလွယ်ကူပါတယ်။ဒီဖျားကိုရှင်ရခင်ကမွေတော်လို့ခေါ်ကြတယ်လို့မုတ်ထုံးလို့လည်းခေါ်ကြပါတယ်။ဘောကျူရွာနာမှာရှိတာကြောင့်ဘောကျူဖျားလို့ခေါ်ခဲ့ကြတာဖြစ်ပါတယ်။ဘောကျူဖျားကြီးတွင်ဇေဒီတော်နှင့်ရုပ်ပွားတော်များပေါင်းကဘောကျူဖျားလို့အမည်တွင်မိမဲ့ဇေဒီတော်ဒါယကာနှင့်စင်တူတော်ဒါယကာမှာတဦးစီဖြစ်ကြပြီးတိထားကိုးကွယ်ခဲ့တဲ့နှင်းများမှလည်းကြွားချပါတယ်။မုံလေးဘက်မှာစံတော်မူနေတဲ့ထိုင်းတော်မူစင်တူတော်များရဲ့ဘွဲ့တော်အမည်များမှာအရှိတ်ဘက်မုတ်တွင်ယရနာမန်အောင်တောင်ဘက်မုတ်တွင်ယရနာညံအောင်အနောက်ဘက်မုတ်တွင်ယရနာဇံအောင်နှင့်မြောက်ဘက်မုတ်တွင်ယရနာရန်အောင်ဆိုပြီးဘွဲ့အမည်များရှိပါတယ်။စင်တူတော်များရဲ့ညံတော်အတိုင်းတာမှာ3ပေမှ4ပေခွဲခန့်ရှိပြီးရုပ်ပွားတော်များအောက်ခြေတွင်မြန်မာတက္ကရာ936ခုနှစ်ဆိုပြီးကပီးရေးထိုးထားတာကြောင့်ပကံခိလက်ရာစင်တူတော်များဖြစ်ပါတယ်။ဒီစင်တူတော်များရဲ့ဒါယကမှာပကံပြည့်ရှင်နရပတိစီသူမင်းဖြစ်ပါတယ်။မင်းကြီးဟာစကားကိုပိုင်းမှာဖျားရုပ်ပေါ်တော်12စုကိုထုလုပ်၍လှူဒန်းရာတွင်ဘောကျိုးမုတ်ထောစင်တူတော်၄စုလည်းအပါအဝင်ဖြစ်ပါတယ်။ဘောကျိုးဖျားကြီးနှင့်စင်တူတော်များရဲ့ထူးခြားမှုများမှာပရဝုံတွင်အနောက်မြောက်တောင်မှပေါက်လျက်ရှိတဲ့စကားပင်မှာဖျားစီရီအုတ်ပြတ်သက်ထီတော်တို့ထက်အမြင့်ကိုတက်မသွားခြင်းဖျားကြီးရဲ့အနောက်တောင်တောင်တွင်ဇေဒီတော်အောက်မှ12လရာသည်ရေခမ်းချောက်မှုမရှိဘဲစီးဆင်းနေခြင်းမုံများတွင်အမြဲကင်းဝတ်ဆံပယ်တဲ့ရုပ်ပွားတော်လေးစုဟာတရင်သုံးသည့်မုံများထဲတွင်သာအမြဲကင်းဝတ်ဆံပယ်စီရခြင်းပင့်ဆောင်တဲ့အခါတွင်လည်းရှေ့နောက်ဘွဲ့စင်များအတိုင်းပင့်ဆောင်ရခြင်းမုတ်လေးမုတ်တွင်ဖျားအားမျက်နာမူ၍ဆောက်ရှောက်နေသောဘလူးယုတ်ထု၅ယုတ်ရှိခြင်းဖျားပရဝုံတောင်ဘက်တွင်မြတ်စွာဘုရားရဲ့ခြေတော်ရရှိခြင်းအနောက်တောင်တောင်တွင်ဦးကောင်းသုံးလုံးပါအေယံဝန်စင်းရှေးခေကျေးသွန်းယုတ်လူပုံနှစ်ယုတ်ကျေးယုတ်ပုံများကိုပြလိုက်တွင်ပြသထားပြီးဝေဒနာခံစားနေရတဲ့အစိတ်ပိုင်းများကိုလက်ဖြင့်ပွတ်တိုက်ဆူတောင်းလျင်ယောဂဝေဒနာပျောက်ကင်းတယ်လို့ယုံကြည်ကြခြင်းစတဲ့ထူးခြားမှုအများအပြားရှိပါတယ်ဘောကျိုဖျားခေါ်မုတ်ထောစီရီရဲ့မူလအလှရှင်နဲ့ဒေသခံများရဲ့ဒဏ္ဍာရီလာယုံကြည်မှုများကတော့တိရိဓမ္မသောကမင်းကြီးလက်ထက်ဇေဒီတော်ကိုရေခမ်းအလဲတွင်ရွှေငွေကြေးအုံရိုးတို့ဖြင့်မြေဆိုင်ပနတ်တော်ချ၍မွေတော်စစ်ကိုဌာပနာထားတည်ခဲ့ပြီးဝဲ့တော်ကိုမုတ်ထောစီရီလို့သတ်မှတ်ခဲ့ကြပါတယ်တိရိဓမ္မသောကမင်းကြီးကကိုတိုင်းကိုဌာနကိုဗုဒ္ဓသာသနာပြန့်နှံ့စေရန်သာသနာပြုဆေးလွတ်ခဲ့တဲ့မထေရပါဟာဘောဓမဖျားအလောင်းဝမင်းဖြစ်စဉ်ကကျက်စားခဲ့တဲ့ဒီဒေတာဝက်လူအိုင်နေရာနမတူမြကန်းပြည်မှာတရိယဓာတ်တော်မွေတော်များကိုဌာပနာခဲ့ခြင်းဖြစ်တယ်လို့ဆိုကြပါတယ်။ပြုပြင်မွမ်းမံခြင်းကိုလည်းအထက်ထက်ဆက်လက်လှုပ်ဆောင်ခဲ့ကြပါတယ်။မௌထိတ္တရာမှာလက်တဆုပ်၃ပေလို့ပါဠိအဘိဓမ္မာဖွင့်ဆိုရာကြောင့်ဉာဏ်တော်၃ပေခန့်ရှိစင်တူတော်များကိုဌာပနာထားတဲ့ဇေဒီတော်လို့မှတ်ယူနိုင်ပါတယ်။နောက်ထပ်ဘောကျိုဖျားအမည်ဖြစ်ပေါ်လာပုံသမိုင်းကတော့မင်းသမီးစောမွန်လာနှင့်ဆက်ဆက်နေပါတယ်။ဘောကျိုဆိုတာကပော့ကျိုဆိုတဲ့ရှမ်းစကားမှရွေလျားလာခြင်းဖြစ်ပါတယ်။ကျိုးဆိုဒီကိုဆိုလို၍ကျိုးဆိုသောနေရာလို့အဓိပ္ပာယ်ရပါတယ်။ဒီသမိုင်းဖြစ်ပေါ်လာပုံကတော့ကောစာတက္ကရီ၄၀၀ခန့်ကပကံပြည့်ရှင်နောယထမင်းဟာမောပြည်သူမိဖုရားစွန်မွန်လှကိုမောင်းမမိတ်တန်တို့ရဲ့ဂုံချောချက်ကြောင့်မောရှမ်းပြည်ကိုပြန်ပို့ခဲ့ပါတယ်။စွန်မွန်လှပြန်လာတဲ့အခါခမဲတော်မိုင်းမော်စောပွားကြီးကမုတ်ထောစီရီအနီးယခုစားရင်းရှိတဲ့နေရာမှသမီးတော်ကိုလာကြိုတာကြောင့်ဒီနေရာကိုပော့ကြိုလို့နောင်အခါခေါ်တွင်ခဲ့ကြတာဖြစ်ပါတယ်။ဒီနေရာမှာမင်းသမီးစောမွန်လာဟာရင်ကွဲနာကြ၍ကွဲလွန်သွားတာကြောင့်ခမဲတော်ကသမီးတော်ကိုရည်စူးပြီးနမတူမြကန်းပြည်မှာရုပ်ပွားတော်စင်တူတော်နှင့်တရိယဓာတ်တော်များကိုဌာပနာပြီးဇေဒီတစုတည်ထားခဲ့တယ်လို့သိရပါဗျ။
စောဘွားကြီးဟာအနည်းအနားမှလည်းရွာတီပေးခဲ့ပါတယ်စောဘွားကြီးကသမီးတော်အားအကျိုးလာတဲ့အရက်ဖြစ်လို့ပေါ့ကျိုးရွာလို့ခေါ်ဝေါ်ခဲ့ကြရမှကာလရှိကြတဲ့အခါဘောကျိုးရွာဟုဖြစ်လာခဲ့ပါတယ်ဘောကျိုးရွာနားမှာရှိတဲ့မုတ်သောဖျားဟာလည်းဘောကျိုးဖျားအမည်တွင်လာခဲ့ပါတယ်ဇေဒီတော်ကိုပထမအကြိမ်အဖြစ်တက္ကရ1300ပြည့်နှစ်တွင်တီဘောစောဘွားကြီးစောအောင်ကြားကမန္တလေးတောင်ရသေးကြီးဦးခန်းနီနှင့်ပူးပေါင်း၍မူလဇေဒီတော်အားရှေးမူလက်ရမပြတ်ထိန်းသိမ်းခဲ့ကြပါတယ်ဒုတိယကမ္ဘာစစ်အတွင်းမှာဇေဒီတော်ဟာစစ်ပေးစစ်ဒဏ်မှကင်းလွတ်ခဲ့ပါတယ်။ဒုတိယအကြိမ်ကတော့မြန်မာတက္ကရ1328ခုနှစ်တပေါင်းလပြည့်နှစ်မှာတီဘောနယ်သူနယ်သားများကအနေနဲ့အယက်ယက်မှဗုဒ္ဓဘာသာဝင်များစုပေါင်း၍အုတ်ပြတ်သက်ဇေဒီတော်ကိုထီတော်တင်လှူခဲ့ပြီးပြတ်သက်ဇေဒီတော်ရဲ့အချီမှစိန်ဖူးတော်အထိညံတော်တရားပေးမြင့်ပါတယ်။ခုပြောပြပေးခဲ့တာကတော့ဖျားပွင့်တော်ကိုနှစ်စဉ်တပေါင်းလာဆန်း9ရက်မှလာပြေကျော်1ရက်နေ့အထိစီကားတိုက်မြိုက်စွာကျင်းပလေးရှိတဲ့ဘောကျိုးဖျားသမိုင်းကြောင်းလေးပဲဖြစ်ပါရဲ့ရှင်။ဇေဒီငယ်တဆူဖြစ်ပေမဲ့ရှမ်းပြည်နယ်မှာသာမကမြန်မာနိုင်ငံတဝမ်းမှာလည်းလာရောက်လဲပတ်ကြတဲ့ပွဲတော်ဖြစ်ပါတယ်။အခုဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့ကြေးမုံသတင်းစာမန္တလေးစာမျက်နှာနှင့်မြမဆွဲစုံကျန်းအတွဲရှိစသီတို့မှကိုးကားတင်ဆက်ပေးထားခြင်းပဲဖြစ်ပါရဲ့ရှင်။နောက်ထပ်လဲစိတ်ဝင်စားစရာအကြောင်းအရာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ page ကို like and share လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။ Now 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 be now နောက်လာငိမ့်ငိမ့်တီးလို့မြောင်းဩဒီကြီးနဲ့ရွက်ကွင်းကိုမကြီးအောင်တဟီးတဟဲကျဲတဲ့ပေါ်ကျော်